皆さん、こんにちは。ヤスカジャパニーランゴイさんがネビオ、ヤネジョズライバレ、ヒバマロ、みんなの日本語、アンフォーサーオイエ、タイ、サンジュガ、の、ディカドレリネプタビオ、グラマリネ、グラシュウイゴ、シンダビドマジバル。ホピアロ、ワタシロ、ユノ、グラマパタニシノ、ユノチレヤ。ディカマさん、ワタシロは、グラマティネネ、ディナコウディタイヤ、モノディナコウチカンビオビドマジロ。ホピグラハビリ。グラマナメテニネアジャロ、パテシュワ、パテアリマスコノ、パテアリママソイネ、ロタレ。ロタレズラガティチャレ、コワタコウロウロウピドアレチニバノ、ピノドアレチニバピオマモノ、ハビリマナマロディリリ、トコシンジャピダバエノ、ディチャリシンジャピダバレ。ハビリマロガジャロレ、アテイメレ、トコウロガジャンプヨジニカマトメ。アテイソレニアマ、アナカズラレ。シピエチリゾー、ピドアチリピドジョー、マナガズレチリマズレレ、アテイルドアレ、マニアソンレ、アテイルドリアロン。ピロピケレパガズレ、アテイルドリアロン。ピロリアロン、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 ピロリアリマスウェイ、ディグラマパタニネトワバー。ホビディマタコメアマガジャロワタシュー。パテアリマセサジャマソイエン、ナウヤナマ、アディケワネカネライカミ。ピロトコビオテアシラガワタシューディ、シェイカネサコマワノ、ファチロシ、ファタロシーズオビオ、ファンネミュー、クエジャーゲーゴノ、クエジャーブチェレチェケレ。ホビシェイカマワタシューパジャマビオドンソ、ファチロシ、トゥルルピテファディウェイワタシューピオドアゲー。オーエロシェイカーマーズのジューリー、タロシーネジューシーズのコテネタ、タロシーズレベカーパパーナー、アパーナージャー、ディカンジャー、バタロシュー、メディカータウン、ヨドマティバーガノ、オビディバティマーズネ、ヤズナマバタロシー、タロシー、ベラマーノ、オビアログラマーナメティカティア、グラマーナメディビヨレ、ディビヨネ、ネネネジャロ、バテオキマス、バテオキマカジャロ、ドカメ、ロタメズラガ、ロタメズレセア、バロバディ。အလုပ်ရတဲ့ကွာလုပ်ဖို့အတွက်ပလန်ထားမှာနော်အနာဂတ်အတွက်ရည်ရွယ်ထားမယ်ပလန်အကျိုးတင်စီစဉ်ထားမယ်ဆိုတဲ့အရာတွေမှာသုံးမယ်ပေါ့နော်အဲ့လိုအရာတွေကိုပြောတင်တဲ့အခါမှာဆိုရင်ဘတ်တက်ကိုအိမ်မက်လုပ်ထားမယ်ဆိုတဲ့ပတ်တန်နဲ့ထားပါမယ်ဟုတ်ပြီတော့ဒီမှာလည်းရှင်းအောင်ဒီစာလေးကြီးပြထားပါတော့နော်အနာဂတ်မယ်တဲ့တခုခုလုပ်ထားကြောင်းပြောတင်တဲ့အခါမှာဒီဘတ်တက်ကိုအိမ်မက်ကိုသုံးပါမယ်ဥပမာအနေနဲ့ပြောမယ်အနာဂတ်ဘက်ဆိုတော့ဒီကဲအိမ်အောင်ကြပြီတော့အိမ်အောင်တည်းဆိုပေါ့နော်ကလေးမမွေးခင်ပါဆိုရင်သူကလေးမမွေးမှာကလေးအတွက်လိုအပ်တဲ့အသုံးဆောင်တွေဝန်စားတွေအိပ်ယာတွေအဲ့လိုကြိုပြီးဝယ်ထားမယ်အဲ့လိုဆိုသူဝယ်ပြီလားဆိုမဝယ်ရသေးဘူးသူပလန်ထားတယ်ကလေးမမွေးခင်မှာကလေးမွေးပြီးမတိုင်ခင်မှာမတို့ဒါတွေဝယ်ထားမယ်ဆိုတဲ့အကြောင်းပြောတင်တဲ့အခါမှာဆိုရင်ဒီ grammar pattern ကိုသုံးပါမှာဟုတ်ပြီအဲ့တော့ကျတော့ဒါတရှိတော့ကလေးမွေးမှာဒီပေါ့နော်အဲ့ဒါကြီးဝယ်မယ်ဆိုရင်လှုပ်ရှုပ်မှာဖြစ်တဲ့ကြောင်ဒါလိုချုပ်တင်စီစဉ်ထားမယ်ဆိုတဲ့အတိတ်ပဲအပလန်ထဲမှာပါသွားပါတော့အဲ့ဒါကြောင့်မလို့အနာဂတ်မှာတခုလို့ကောင်ပြောနေတဲ့အခါမှာဆိုရင်ဘတ်တဲ့ okima နဲ့သွားပါမယ်ဟုတ်ပြီဘတ်တဲ့ okima မှာဆိုရင်အများဆုံးအဖြစ်နောက်ရက်နောက်မှာအုပ်လိုက်ပါတယ် particle ကိုတာလို့ရှိရဖြစ်တဲ့ကြောင်မလို့ပေါ့နော်အပေါ်ကလည်းတာလို့ရှိတော့တာလို့ရှိပါပဲနော်အဲ့ဒီကမှာအကောင်လုံးနီးပါးကဘတ်တာလို့ရှိတာလို့ရှိဆိုတာကွာလို့ဖြစ်တဲ့ຢာရယ်ပေါ့နော်အဲ့လိုຢာအဲ့ဒီဘတ်တွေကိုလည်းအဓိကထားပြီးသုံးပါတယ်ဟုတ်ပြီအဲ့တော့ဒီအခြေခံတစ်ခုကိုသိပြီဒီကောင်းကောင်းကောင်းလုပ်လို့ရတယ်ဟုတ်ပြီအဲ့တော့ဟိုဘက်ကိုဆက်သွားလိုက်ပါတော့ဒီဘက်မှာဆိုရင်ဟိုဆီလိုဒီမှာဘတ်ဂျီလိုရှိတယ်ဘတ်ဂျီလိုရှိတယ်အခြေအခန်း29မှာဆိုတော့ဒီလိုဇက်တိုက်ဆုံးခဲ့တယ်ဘတ်ဂျီလိုရှိဆိုတော့နောင်ရနောက်မှာပါတီကဝါကပြီးတော့ဘတ်တဲ့အိမ်မှာဆိုပြီးတော့ဘတ်ဂျီလိုရှိတဲ့အိမ်မှာဆိုပြီးသွားပါတော့သူ့လိုလိုဖြစ်တဲ့ຢာတွေကိုဘတ်ဂျီလိုရှိတဲ့အိမ်မှာ ਨੇ ပါတီကိုပြောခဲ့တယ်ဟုတ်ပြီနောက်တစ်ခုကတော့ဒီမှာဆိုဒီကမ်းမှာလာဘတ်တာလိုရှိတယ်ဘတ်တာလို့ရှိရင်တော့မဆိုင်နဲ့အာရီမတ်စ်နဲ့အိုကီမတ်ဆိုပြီးတော့လိုက်မယ်နော်ဘတ်တဲ့အာရီမတ်စ်ဘတ်တဲ့အိုကီမတ်ပေါ့နော်အဲ့လိုမျိုးလိုက်ပါမယ်တဲ့အဲ့တော့တာလို့ရှိရင်တော့မဒီနှခုလိုက်တယ်ဆိုတော့သိထားရအောင်အဲ့တော့ဒီကမ်းမှာပါသရှိရသေးကြတယ်တာလို့ရှိတယ်တော့မှာကဲဂရမ်မာနံပါတ်ရန်ချိုးအေရဂရမ်မာနံပါတ်ရပါနော်ဂရမ်မာနံပါတ်1အနေနဲ့သွားမယ်ဆိုရင်တဲ့ဂရမ်မာနံပါတ်1က place the noun ကဘတ်တာလို့ရှိတဲ့ image ဘတ်တာလို့ရှိတဲ့ image ဆိုတော့ကကြတော့ဒီဘက်မှာခုနရှင်းပြပေးခဲ့တယ်ပေါ့နော်တဲ့အိမ်မှာဆိုရင်လည်းလှုပ်ထားတယ်အတိတ်မှာတခုခုလှုပ်ထားတယ်ဆိုရဲအကြောင်းပြောချင်တဲ့အခါမှာဆိုရင်ဘတ်တာလို့ရှိတဲ့အိမ်မှာနဲ့သွားပါမယ်ဟုတ်ပြီအဲ့တော့ဒီမှာလှုပ်ထားတဲ့အကြောင်းပြောချင်တယ်ဆိုတော့တခြားရတာ तू ကဒီတခုလှုပ်ပြီးသွားပြီလှုပ်ပြီးသွားပြီဆိုတဲ့အချိန်မှာပြောမှာပေါ့နော်ဟုတ်ပြီ level နည်းနဲ့နေတာကိုတွဲပြီးပြောမှာဆိုရင်
テーブルにテーブルがなテーブルにテーブルがテーブルですごいなテーブルにお皿が並べてありますあってありますねどうもあれテーブルすごいこのままでお皿とはパガンこの奥パガンにが並べてありますでシータンターばれでちゃたたいやシータンばれそれじゃああろうとは漏けびだのの漏けびだびせけびだびでじゃもろだがအတိတ်မှာတခုခုလောက်ထားကြောင်းပြောချင်တဲ့အခါမှာသုံးနေဆိုတော့ဘတ်တဲ့အာရိမနာဘတ်တဲ့အာရိမအတိတ်ပဲဘတ်တဲ့အာရိမဆိုရင်အတိတ်ပဲကိုတက်ရောက်အတိတ်ပဲထဲမှာဝင်ပါသွားပါတော့ဒီကရမစာတောင်းပြောင်းဟုတ်ပြီဒီမှာဆိုရင်လေမတကြီးတို့ကားနဲ့ဝါနဲ့ပေါ့နော်ကားနဲ့ဝါနဲ့ရှိရလို့ပြောခဲ့တယ်နော်ခုနကဘတ်တဲ့အာရိမမှာဆိုရင်ကားနဲ့ဝါဆိုရယ်သုံးပုံသုံးမြန် F5 မှာခဲ့တဲ့ဝါတကြီးကိုစက်တိုက်ပြောခဲ့ပါတယ်ပေါ့နော်အရှိအခန်း29မှာဆိုရင်လေကားနဲ့ဝါရဲ့ကွာခြားပုံလေးကိုအဲရှင်းတာပြေခဲ့ပေါ့နော်ထပ်ပြီးတော့ဟုတ်ပြီအခုမှလည်းမိနေမှာဖြစ်တဲ့မိကျင်လည်းမိနေနေမှာဖြစ်တဲ့ကြောင့်ဆက်လောက်ပြန်ရှင်းတော့မှာဒီပါတီကကစာတမ်းเจ้าမှာပါတီကကတော့နေဆိုရင် तू ဟာဒီကအရှိမရှိတဲ့ဟောနောက်အဲ့ဒီနောက်ကိုညွှန်းကျင်တာဖြစ်ပါတယ်ပေါ့နော်ဟုတ်စာတမ်းเจ้าမှာနောက်တဲ့ပါတီကဝါဝါကိုတုံးတဲ့ချိန်ဒီမှာဆိုရင် तू ဝါရဲ့စာတမ်းเจ้าမှာဆိုရင်ဝါရဲ့နောက်မှာရှိတဲ့အရာကိုညွှန်းကျင်တဲ့ကောင်ဆိုရင်ပါတီကဝါကိုတုံးပါတယ်ဒါကဘာသာရှိလို့ F5 ကလေးကအခြေခံအနေနဲ့သိခဲ့ပြီးတာပေါ့နော်။ဒါဖြစ်နေတဲ့ဒီတစ်ချက်ဟိုတစ်ချက်ကလေးပြန်ပြီးတော့အဖိုကူရှုလုပ်ပြီးတဲ့သဘောမျိုးပါပဲ။ဟုတ်ပြီအဲ့တော့ grammar nematic ကတရားပါပဲ။ place နောက်ကဘက်တာရှိတဲ့အိမ်ကကိုရရင်ဒီဟာဒီစာကြောင့်အကောင်းဆုံးပြောလို့ရပြီနော်။ကိုကတစ်ခုလောက်ထားပြီးပြီ။မနေ့ကတစ်ခုလောက်ပြီးရဲ့မနေ့ကတစ်ခုလောက်ထားတယ်။အဲ့လိုမျိုးခြေကြီးမှပြောနေဆိုရင်လေတုံးလို့ရပါတယ်နော်။ဟုတ်ပြီ grammar number 2 grammar number 2 meaning ကကြတော့လေ Now was place me back Taroshi te imas de. Da le te imas Taroshi be no. Hobi da le Taroshi phet do de chaung lo ko ko rai lout da ya yo chin na bo no. Di ma patike wa thong na. Patike wa so yin khuna shin ya pi ma bi. Wa so yin sa chaung de chaung ma wa ye naw ka ya o adika phaw pya phin. Phaw pya chin de twa chaung ma lo. Di ha o ho pyo chin de so a ti ya me bo no.ကျောပြောတော့ဝါတချို့လဲပုံလေးနဲ့မြင်အောင်ပြောမယ်ဆိုရင်ねရှားရှင်းねရှားရှင်းဝါတဲ့ဟိကိတာရှိနီရှိမတဲ့အာရီမတ်စ်အဲ့တော့ဒါလုတ်ပြီးသွားတဲ့ချိန်မျိုးပြောချင်ရှားရှင်းရှားရှင်းဆိုတာဓာတ်ပုံဓာတ်ပုံကိုပြီးတော့ဟိကိတာရှိဆိုတာအန်ဆွဲထဲမှာဟိကိတာရှိနီ place နီเนาะဓာတ်ပုံကိုအန်ဆွဲထဲမှာရှိမတဲ့ဆိုတာကကြတော့တိမ့်ဆဲထားတာရှိမအိမတ်စ်เนาะသိမ့်စေထားပါပြီဆိုပြောချင်တာ။အော်ရှာရှင်းဝါဣကိတာရှိနီရှိမတဲ့အာရီမတ်တတဲ့အာရီမတ်ရှိမိုင်းမတ်ဆိုရဲဘက်ကိုတဲ့ဖောင်ကောင်းလိုက်မယ်နော်။အဲ့တော့ရှာရှင်းဝါတဲ့ဣကိတာရှိနီရှိမတဲ့အာရီမတ်ဆိုတာဓာတ်ပုံကိုအန်ဆွဲထဲမှာသိမ့်စေထားပြီးပါပြီ။သူလောက်ပြီးသွားတဲ့အချိန်မျိုးတခြားသူတယောက်ကိုပြန်ပြောတဲ့အချိန်မှာဆိုရင်ဒီဘတ်တဲ့အာရီမတ်နဲ့သွားပါလိမ့်မယ်။ဒီမှာသိထားမှာကအကုန်လုံးလိုက်တဲ့ဘတ်တီကဘတ်တာရိုးရှိဆိုတာသိထားပါမယ်နော်။ဟုတ်ပြီအဲ့တော့ဝါတချို့ grammar တဲ့နဲ့နှစ်နဲ့ပြီးပြီဆိုတော့ grammar number 3တစ်ခုပဲကြာပါမယ်အဲ့တော့ grammar number 3နေနေကြတော့လေဝါသရှိတို့ကပါလာမလဲဆိုတော့ fatte okimat ပေါ့နော်လောက်ထားမယ်နာကမှာတခုခုလောက်ထားကြအောင်ပြောချင်တဲ့အခါမှာသုံးမယ်လို့ပြောခဲ့ရေနော် particle အနေနဲ့အကြောင်းရှိမှ now o ဆိုပြီးလိုက်လိရှိနေပေါ့နော်ဒီမှာဆိုရင် now o ဆိုတဲ့ particle ပို့လေးလိုက်ထားပါတယ်ပေါ့နော်ဟုတ်ပြီ။နောက်ဦးရဲ့ဘက်တာလို့ရှိတဲ့ okimas လောက်တာပါမယ်။ဒီမှာတော့ဒီမှာဆိုရင်နောက်တဲ့ oi နဲ့ khura sign တော့ပါသရှိတက်တက်အပေါ်ရေးပေးတာ။ဘာလို့ဒါကဘလို့နေရာမှာတော့ခိုက်ဝါပါတော့။စကားပြောပြောတဲ့ခါမှာဆို oi နဲ့ khura sign လောက်တာပါလောက်တာပြီးပါလို့ဒီပြောင်းခိုင်းစေခြင်းတဲ့ခါမှာခြင်းဘယ်လိုပြောသတိပေးခြင်းတဲ့ခါမှာဆိုရင်သုံးတယ်ပေါ့နော်။တခုပေါ့နော်။အဲနောက်လာအတွက်တော့တခုခုပေါ့နော်နောက်လာမှာတို့တခုခု plan ရှိရခါမှာဆိုအဲ့အလိုချိုးပြီးလောက်ထားပေးပါပြီးတော့ကြတော့အဲနောက်ဘက်မှာခီးတော့မှာဖြစ်တဲ့ဘာတွေဘာတွေကိုချိုးပြီးဝယ်ထားပေးပါအဲ့လိုမျိုးပြောချင်တဲ့ခါမှာဆိုရင်လေ oi that ကိုလာဆိုင်နေပြောပါလေဟုတ်ပြီတော့ဟောသရှိတော့ဒီမှာ grammar နေနေကြ bad dictionary မှာရင်းနေတဲ့နောက်ဟို bad တာလို့ရှိပေါ့နော် bad တာလို့ရှိတဲ့ okay mass တဲ့ bad တဲ့ okay mass ပေါ့နော်မတိုင်ခင်မှာဒီနောက်ကိုလောက်ထားပါမယ်ဆိုရင်ဒါ grammar ပဲပေါ့နော်အဓိကတော့ grammar number 3 4 5ပေါ့နော်3 4 5သုံးခုလုံးကဘတ်တဲ့ okimat ကိုပဲသုံးသွားရတာဖြစ်တယ်ပေါ့နော်ဒီရှိရတော့ဒီစာကြောင်းလေးနည်းနည်းလေးပြောင်းလဲတော့ရရှိမှာအဓိကတော့ဒါရရပေါ့နော်ဟုတ်ပြီဟိုတစ်ချက်အားကြောင့်လို့ဒီမှာဆိုရင်2နဲ့3ကိုပဲရေး3နဲ့4ကိုပဲရေးပြထားပေါ့နော်5ကိုတော့မရေးပြထား5ကပြီးမှ ratio ပြီးတူတူဖတ်ရင်းနဲ့ဒါရှင်းပြပြီးတော့မှာပေါ့နော်5ကလည်းဒါပါပဲနော်ဘတ်တဲ့ okimat ပဲပေါ့နော်
好，比方讲，我这些白，这些人买你的，那我嘞白，大陆是带我去买，一个人买六斤，农村里面喏，连连嘛都一年，可能我讲我买那边买的，我买那边买的，可能买不买单的是吧？可能我买的嘛，不够呀，白多卡带我去买，不够是吧？为啥？白多是吧？哎呀。为啥哩？哎呀，如果就对面的外滩没，那老多外边来是没呀的。格里木嘞，人家嘛外来干嘛？所以，马那里，那边什么比来偏来的都咱们都要就对面哦。偏先他们都比较容易亲的，本来老太亲的不咯？哎，老亲的嘛是不得 ，OK 没得多，你话所以，那个大陆这边，是嘛大陆这边的都咱们 party 给哦，同他们的不咯？我们南都话叫老嘞，就是话为不得。白带 OK 嘛呗，好比我们那边的白塔啦，塔啦是另一种咯，另一种老虎的白塔是带 OK 嘛是，它白皮另，它绿塔嘛是带白毛的嘞，好比这雷锋的那家咯，小狗子家的乌鸦塔啦，他们啥皮另，叉纹呀，乌沙拉乌，阿拉带 OK 嘛是，叉纹不干农的不干哪里不，谁塔嘛好比，对吧？他们啥塔皮的看嘛，啥塔皮的不干你公路，谁塔没路标准呐，谁罗么谁阿的。阿都都特别傻逼啦，不傻的啦，不听。哦，阿怕路标看嘛所以傻逼多嘞，看在大路上面是咯，那路标他不来打嘛，不咯。那路上面出来叫标准的看嘛是，但得 OK 嘛的都多少些嘛。好比阿拉叫，不干事来办，你过过来路上边的就路边个大路西边，大路西边个嘛 party 给哦，都多少些嘛咯。好比阿拉这样边就拿的嘛叫，不得阿里嘛的，不得 OK 嘛是个。对比所以，格嘛我只有三六六幺个喏，哎，那个对象拿来先比完个喏，后边我就是咯，人数一里个就多了幺。后边我讲了，我就是人数一个喏，人数一嘛就一种那么大讲咯，白天阿里嘛是，六大的，对嘛，这个个六大的格嘛，白天阿里嘛个都没有完，就只有格嘛现在做个完喏，阿里个你，我也，他也是比较对起来来。来办的工喏，好比地马生的，卡来没地马生的，瓦来台工喏，卡生的不留钱的，卡生的啥家伙叫马吃的，吃呀，长羊牛年的搞，卡也吃呀，长羊牛年的，吃尼玛都没工喏，把地给瓦，把地给瓦生的，都要弄个，瓦也弄个，长羊哦，牛年的吃尼玛生的，都拿去办工喏，阿拉安排嘛个嘞，我得去地给比他们喏，他下了边内比他们喏，好比了我就三六八来讲。卡兰达尼，空格索诺，小德嘎，卡德阿里曼斯，格兰纳马的，迪拉耶布兰莫的，迪拉耶是新古的，其他巴的，其他巴的都是老皮多的，老皮多的皮来的咱们都，卡德阿里曼的东多巴的个喏，好比，还有个叫卡贝尼的，哎哟，卡凯德阿里曼斯，卡贝的，伊内亚马，巴吉古。清水塔瓦的，清水塔瓦是咯，那比较一个的叫什么？白的阿里曼斯，清水塔嘞，白干嘞的嘛，所以它大陆西边咯，它是各国人留在亚一个的叫什么？各国人留在亚一个的叫白大陆西边那些吧嘞。那比如说，泰贝鲁尼的，乌萨拉噶纳拉贝的阿里曼斯，泰贝鲁是外公婆嘛，乌萨拉是白干那个西边塔瓦的。但是个，但是也是大一个的别个喏，哎，路大一点就是咱们路比大一点就叫白带阿里曼斯标牌喏。哎，那么那个嘞，对不对？你嘛说你天天那个八卦道是咯，他呢，我呢卦道没，他叫 place 你哪个，他就是在里面的哪个喏。他说你别讲咯，他说哪个的 place 你，哪个 place 你，白道是在阿里曼斯阿里面个喏。要比那边要多多方便咯，反正是咯，楼塌的时候要标准方便咯。下新华一级大学，你起码在哪里呢？在澎湖一级大学是安水，安水的嘛的，顶塌吧的，顶塌完了顶塌比多，比多比咱们楼白在哪里面的多吧？高米巴库瓦，海亚诺苏米尼，欧伊在哪里呢？高米巴库，阿麦邦嘎的，阿看耶苏米做当好标喏。啊，看一道马嘞，他他爬嘞，然后他他比比就那叫么咯？那在阿里嘛，共同那些爬嘞，后边他妈巴蒂给挖喏，他妈挖牛那是吧？他那个海岸那苏米，高米巴国，你敢标准那么？海岸那苏米是嘞，看一道，第一道马是嘞是吧？你敢标准那边就叫巴蒂给挖，共同那些爬个喏？那如果叫嘞，要得要，要得要挂，多那米给你，哈得阿里嘛是嘞？
Kyo day yo zora jo di season saaya bano, to schedule saaya bano. Season saaya kare tagaye nyabe ma katha baare. Ta katha bhi ke dada jamalo. Pade harimas gotam do apne baat. Abhi na pade harimas naku jam bhi doy bano. Narukua jaro re. Brahma namadri. Now o pa taroshi te okimas. Okimas or lime, Okimas or Akataro, Lord Tami. So I shall be the Ivano. Naga met who looked at them dot in Ekama. Tome looked at the Ivano, Tale Paga, Taroshiva, and Kukura looked after the Jamu. Hello, Kuromogare, Umane, Umani, Fukuya, Pedo, Kate, Okimata, Kuna, Togevono, Leomuki Masoye, Wisari, Ayaribu, to the view of Tama as rich in Yogenama. Obi Nabio Jaro. Koromona, Koromo Gare, Umaru Mahedi, Nama Eo, Kimete O Kimaste. Kalemuigema, Nameo, Tobio, Sopia Tame. I love the Malawadu, no Tame is a young brother and a bit of young, but they will keep an informal. A Yuma Majorore, Kuna Dogevono, the Giro, Fatala, Nao, that they will keep us. Imawadashiro Dali, Vekwada, Shia Sagama, Noka, Vete Okima, Vekon, Nomono, Tazoi, Additionary Mahini, Fatara, Naja Mascara Bono, Fat Mascara to be a Lali Mono, Eighty Baby, even in a young Novano, Hello, Shakuji Gare, Oatara, Chawan Yare, Osalao, Alate Okima. Tamisa video Kamazu, again only began Yarigo, see Jotala, see Jotava, I don't know. That to look down, is a jar of Jotin and John Pate Okimanetono. No dom, lower the Uno, Salima to Alamavo. Adagaja, Shokuji Gale Oata, not a table room, not Ueo, Katazokete Okimas. Tamisa video Kamazu in it, Sawego in a Bogo. No, they have things that you are shilling Tama, shilling things that are Mabono. That means after we come to die, look down as we don't go to the Kamazo. But they okimane don't have to buy Bono. But go to the but they okimane to do it. That is why she has a town in the Yamamoro. I started Kai Giga, Adimas Karam, Nejama, a single she did the Jamlo, Isuare, Kono Heani, Oite, Okimas. That Okima go away was your birthday from Dolly Davano. Najama, a single she daughter of a low, Taigo Nego, Dika Nema, Tata me, so the Dibi, Taro, Tadu, to Tata me, so a Georgian, a chin in the middle, but the Okima Gudona, the Bangano, Albaja, Asha, Kaiki Gardimas Kara, Najama, a single she in the Domino, a mere Isua, Taigo Nego, Sokomi, Nala Pete Okima, Taigo Nego, Ayama, Sidata Bame. Look, I'm going to be on a look below. We now go to Ashtare Kayiga Animas Kara, Isuwa, Sonoma Manishite Okimas, Pet W. Shite Okima Gaja, Sonoma Mada, Dida, Majina, Dita, Loka Mazo, Dita, Tata Mazo, and Dibibono, other than the Mara, see which you do Jamlu, Konyo, Nia, Majaman, Totinate, Shi Mate, Konya, Dainzi Tai, Matino Vene, Dita, Tata Malazo, a see which you do Jam, the Dino. Any time you were taught how to achieve my blood in his own, so no money, she did Okima de Domino, or Imati, Matajira, he also brought in it, Georgian Arbono, he came as a Pate Arimas Lotare, a thing on who looked at them got in the Gama, don't be Amigono, Amazon, but again, now in Amazon, one and Gane Lame, Arquata, Pate Okimas, Lotame, and Agama, who looked at a John Brogin de Gamazi. Pate Okimane, Baba Mono, Obi Aza Badi Gay, now in our Ulame, Tala, Divi, so in Tika, Baba Mamene, or Nale Langono, Sene Aikuada, or Lodi Malime. Obavi, Ero, Tinidra, Katone, Grandma, Raju, Ilishina, Diana, Bibono, now Badi Mazarine, Katone, Tonadia, the Grandma, Raju, Grandma, Grandma Patani, Raju, Nepatavio. Shinda with my feet of the Damlo, Sipaoza, and no, now by myself, your DVD, some of which should be Baru, Margin Ebono, Kyoa, Korea, Warini Shimas, Minasa, Matane,